we are you guys တို့ 3D မှာ 3D mechanical 3D ပုံဒီမှာ objects net တွေကို tracking နေအသုံးပြုပြီးတော့လို့တက်သင်္ကေတတွေလို့ကြည့်အောင်အဲခုပြရဲခုပြရဲပုံလေးပုံတို့အပေါက်လေးသုံးပေါက်ဖောင်းမယ်ဗောနော်ဒါမဲ့တိကျတဲ့နေရာတွေနေပဲဖောင်းမယ်အဲ့တော့ကျွန်တော်တို့ဒီမှာ 3D os net ကို on ထားမယ် object tracking ကို on ထားမယ် cylinder ပုံလေးကိုဆွဲမယ် resize home နဲ့အားနဲ့ cylinder ပုံလေးကိုယူလိုက်မယ်ယူယူเนาะ အဲ့မဲ့စနေဘုံလေးရလာပြီ။အဲရလာပြီဆိုရင်တို့ရောအဲ့ဒီပုံလေးပေါ်ကိုသွားပြီးတင်ကြည့်လိုက်မယ်။ Objects နဲ့တည်းယာ on ထားတဲ့အတွက်ဩဒီမှာ center point ရဲ့အမှတ်ကို 3D center ရဲ့အမှတ်ကိုပြနေတယ်။ဩဒီမှာ mid point ကိုပြနေတယ်။ဟုတ်ပြီဒီရဲ့အပြားကြီးရဲ့ mid point ဩဒီမှာတွေ့ပြီ။ဩတို့တို့တစ်ခုချင်းတက်လာလိုက်ဒီမှာစုံတဲ့နေရာကိုရောက်လာပြီ။ဟိုဒီနော်အဲ့လိုမျိုးအစိမ်းလေးတောင်ပြတ်စုံတဲ့နေရာလေးကိုကျွန်တော်တို့အမှန်မှက်လိုက်မယ်။မှက်ပြီးတော့အဲ့ဒီနေရာမှာဆွဲမယ်။ဒါက islin rids blog လေးဆိုတော့တဆယ်နဲ့ဆွဲလိုက်မယ်တဆယ်ဆွဲအနာခောက်လိုက်မယ်ဟောသူ့ရဒုအမေးတယ်เนาะအပေါ်တက်မယ်ဆိုတော့အပေါ်အောက်ကိုတော့ဒီရဲ့ပုံအပေါက်ဖောက်မှာဖြစ်တဲ့အတွက်အောက်ကိုဝေးဆွဲလိုက်မယ်ဟောဒီမှာအန်ပွိုင်းလေးကိုဒီမှာသတ်မှတ်ပေးလိုက်မယ်ဟိုဘီเนาะကဲဒါသတိရသတ်မှတ်ပေးလိုက်အဲ့တော့နောက်တစ်ခုနေနေလေးကိုအပေါက်တစ်ပေါက်ဖောက်မယ်အဲထရကင်းကကျွန်တော်တို့ပုံမှန်ထရကင်းတနေရာပဲဆိုရင်တော့ဒီသူ့ရဲ့ပွိုင်းလေးကိုခဏတင်လาย ဒီပ so ြီ no, းမှကြကြလေးသူရဲ့ endpoint နဲ့ midpoint ကိုပေါ်လာတဲ့အချိန်မှာဆွဲလိုက်မယ်ဆိုရင်အဲ tracking တမတ်ရရမယ်ပေါ့နော်။ဒါပေမဲ့ tracking အားဒီကနေဒီထိပ်တနေရာလောက်စဉ်းစားရမှရှိဘူး။အဲ့ဒီတိုင်းယာယီနဲ့သုံးလို့ရတယ်။ခုကကျွန်တော်တို့ကဒီ endpoint အနေဒီဘက်ကို30လက်မှာဒီကနေဟိုဘက်ကို30လက်မှာဒီလိုနေရာလေးမှာဆွဲမှဖြစ်တဲ့ tracking ဒ no, ီဘယ်နှ point ပါမလဲဆိုတော့2 point ပါမယ်။2 point ပါရင်ကျွန်တော်တို့က shift ကို right click နှိပ်ပြီးတော့ temporary tracking ကိုတောင်းအောင်မယ်။ဒါလေးကိုထိထားရမယ်နော်။အဲ့တော့စင်နာပုံလေးကိုဆွဲမယ်။ เออสวยมั้ยสวยปี่เนี่ยเอ่อชิโกบิไรท์คลิกนี่บ่าตรงเทมโพรารี่ทรคกิ้งพอยต์เทมโพรารี่ทรดพอยต์ทรคกิ้งพอยต์လေးကိုယူမယ်ယူပြင်းဒီမှာတွေ့ပြီအန်ပွိုင်းเนาะအန်ပွိုင်းဒီဘက်ကိုသွားမယ်ဘယ်လောက်သွားမလဲ10သွားမယ်အန်ဒါခေါအဲ့အမှတ်လေးတစ်ခက်ရလာပြီဒီဘက်ကိုဘယ်လောက်သွားမလဲ10သွားမယ်အန်ဒါခေါဟောအဲ့ဒီမှာအမှတ်လေးဆွဲမယ်ဒီရဲ့ အဲစလင်နာရောကျွန်တော်တို့ radius spine နဲ့ပဲဆွလိုက်မယ်နော် fine ဆို undercount မဒုတက်မယ် duo ဒီအောက်မှာအပေါက်ပေါက်မှာဖြစ်တဲ့ဒီအောက်ကိုပဲတွားမယ်အဲဒီ endpoint လေးကိုရွေးပေးလိုက်မယ်ဟုတ်ပြီနော်ကဲဒီဘက်ဆိုတော့ကျွန်တော်တို့ကအဲသူ့အကွာအဝေးအတိုင်းပဲဒါပဲဒါကိုလည်းကျွန်တော်တို့အဝါနဲ့ပဲတွားတော့မယ်ဒီ ဒီ tracking point နဲ့ပဲသွားမှာပေါ့เนาะ temporary tracking point နဲ့ပဲသွားမှာဒါကိုတို့တို့က copy ကူးမယ်အဲ copy copy ဆိုတာ CO ပါအဲ့တော့ CO လို့ရိုက်ထဲအနာကောက်အနာဆို copy ပဲပစ္စည်းကို copy ကူးมาတော့ slash budget ဒီပောက်ကို copy ကူးมา copy ကူးတဲ့ slash လောက်ပြီးတဲ့အကြောင်းပြောပြင်ဘယ်လိုလုပ်မလို့အနာကောက်တော့ပြီးပြင် base point ယူမယ် 3D center ကိုယူလိုက်မယ်ယူပြီးတော့ copy ကူးတော့မယ်ဟုတ်ပြီနော်အကွာအဝေးဘယ်လောက်ထားမှာတော့ဒီကနေဒီက30ဒီကနေ30ဒီလိုထားမှာလीအဲ့တော့ကျွန်တော်တို့က เออชิโกบิไรท์คลิกนี่ตันวาลีทร็กกิ้งปอยอ๋อเนี่ยนี่เดี๋ยวบล็อกดงตะเซอ๋อไอ้เนี่ยนี่มาที่บักโกเอ่อเนี่ยส่งมัดท่าไล่ได้มั้ยเนาะอะเดี๋ยวถ้าปี๊ดไปเอสเกลเนี่ยไล่တော့โอเคเอเนี่ยเดี๋ยวป๊อบๆมั้ยป๊อบๆมั้ยตัว่นออกมาบ่นี่อิจี้เนี่ยริป๊อบเลี้ยงริ่นออกมาไอ้တော့ဒီมาโซลิดสเตรสซะရှိတယ်เอานี่เนาะสเตรสตัวดิโหลမျိုးตัวกระบอกดิป๊อบๆได้เนี่ยมาตรงน่ะบ่ yeah right gurianez object ku one object ku ko nout da ara ho nare strap no asu le yai lo ya de tu o yei lai me yei pye select object de object ho nout way object ka bathu don tu o select lou la ai ana kha object de yai ho nout ma don di object nout me di object nout me eh di object nout me ana kha oh baw taw bi hobe no al baw le baw taw bi home ho ku tinarou wa keyboard wa shikii o phi phi do let ji me โอ้บล็อกဖြစ်သွားပြီเนาะบล็อกဖြစ်သွားပြီโอเคခဲဒါကျွန်တော်တို့က 3D object တွေကို token point သုံးပြီးတော့တိကျတဲ့အမှတ်တွေနဲ့လှုပ်လှုပ်လှိမ့်တာရယ်ဟုတ်ပြီเนาะ